Then do don't have a be in the batter do they be in Gagan Georgi Bo. Low the mialo do you like to see Bobet and Tony Yarding and Muebo. Then do the ways are local, low guy need it. So Gila told you Babe Bo. Georgi, hello do you like now, chef? Just see it and the Yalini yo. ยกก็เทมาบ่สิชีเดตะเทจีมาตะมีนี่อย่างชีเดเวซานี่อย่างเมียสีจาติมวยดิมองปั่นสีโบฉิกะจาจอซอมซอเหี่ยวเจจองนี่เยจอยาจอริผิดจาเมมัวเลยเนาะตะนี้ชีตะนี้ငွေเนาะเอ้ยเปียไอ้ငွေซูดาวิยောက်น่ะโหลจุกเสิกดิญิ่นนี่ล่ะเปียนอกพี่တော့เลยโหจะพูกองอัญญาจอกก็ผิดท่าดาเปียอะคูจุกองจอกกูเปลี่ยนผิดโหลจุกเสิกดิญิ่นนี่ล่ะเฮ้ยอ่ะฮะ จะพูดสัวไม่รู้อยู่อ่ะฮะเมียบลาหลอกชินนี่รู้เลยอ่ะสมาธิเมียน่ะงาสะเปนตะพยาตาเลยตึกล่ะโกหลอกโกหลอกโอเคเฮ้ยดิเค้าเนี่ยนี่มาบาลุเนี่ยกาหมองเนี่ยตัวกาปากันมาชี้อ่ะมั้ยสัวไม่รู้ล่ะป้อฮะเมียงอกอ๋อเมียบาหมองรู้เลยเฮ้ยอ่ะดีมีซ้าลงมาดิงาบลาหลอกเย็บป่ะตัวไม่ติ่ยล่ะอ๋อชี้เจ็ดไล่ตาเปียเค้าเนี่ยบลาหลอกเย็บป่ะนี่รู้อโพยอ่ะดีออเดลาไม่ซู้ชินนี่งามาพวกเป็นเนี่
ားမမောင်းနိုင်တော့ခမမသိဘူးလားဒီကျိုးကညင့်နေရတော့လာမစားနိုင်တော့ကိုကြီးကျွန်တော်ဘာလို့လုပ်ပြရအောင်လဲကိုကြီးဘာလို့ညီပြရမလဲပြောအေးကွာဟိုဘဲကြီးပေါ့ဟိုသပင်ရှည်ရှည်နဲ့တောင်မကျိုးတဲ့ဘဲကြီးလည်းမသိရမလားသိရလေအေးကွာအဲ့ဘဲကြီးကငါ့ကိုပရမမန်နေဂျာရာတူအတင်းပေးနေတယ်ကွာဟာပရမရာတူပေးလှုပ်လိုက်လေကိုကြီးကလှုပ်လိုက်ပြီးရင်ကျွန်တော်ဒုတိယနေရာပြန်ထားလိုက်ဟာမဖြစ်ဘူးကွာဟာအဲ့ဘဲကြီးကဥကြောင်ကြားကွာအကန်းတိုင်းမှာလဲ CCTV တွေတခိုင်းလို့တခိုင်းစက်တရီလို့တော့ပဲထားရမယ်လေ။အာတက်လိုက်လေပြီးရင် CCTV ခန်းရဲ့အရှိမကျွန်တော်ထိုင်မယ်လို့ပြောလိုက်လေ။ဟောဖြစ်မလားကွာဖြစ်မလားကွာဟိုတယ်တခုခုဖြစ်ပြီးဝင်ဝင်မကောင်းရင်မင်းရောငါရောကြောင်းအောင်မသိလား။ဟာသိတယ်သိတယ်အဲ့ဒါတော့ဟုတ်တယ်ဗျာကျွန်တော်တို့ဘဝကအခုဘယ်လိုဖြစ်နေလဲဆိုတော့လေစုပ်လဲစူစားလဲယူဖြစ်နေတယ်ဗျာ။မင်းနားမအောင်မင်းကဘာလို့သွားစုပ်လဲ။ဟာမရိုက်လိုက်နော်ခင်ဗျမရိုက်လိုက်လားကျွန်တော်ပြောတာနောက်ဆုံးရင်စူးမယ်ရှက်ဆက်တို့ရင်ယူမယ်လို့ပြောတာလေ။ဟာတေချာတော့လေမင်းတို့နှစ်ယောက်ကအဲ့နိအလုပ်ကိုပြုတ်ကိုပြုတ်ဥမှာပါဟာမှန်တယ်ဆရာဘောဟာဟောမရရဲ့ခင်ဗျာဘာလို့ပြောနေရလဲခင်ဗျာညင်နေတာတော့သူကနမတို့ဒိုးလိုက်ဒိုးလိုက်တော့ခင်ဗျာဒိုးလိုက်တော့ဟွတနေ့တော့မင်းတို့ငါအကြောင်းသိရမှာပါကွာနော်ခင်ဗျာကျောပါဟိုသပင်းရှင်းနေဘဲဟိုအရှင်ကိုစောက်ချင်နေတာတော့အဲ့ဒေါ်လာနဲ့ခင်ဗျာပေါ်ရောက်သွားမယ်တတိထဟုတ်တယ်ကွာအရှင်ဖိုးကြီးလက်ထက်တော့လှုပ်လှုပ်ရတာကျွန်တော်လည်းပြောတယ်ခုနောက်ပိုင်းဒီဘဲရောက်လာမှလေလှုပ်လှုပ်ရတာမပြောတော့ဘူးဗျာလှုပ်ထွက်ပြန်လေအိမ်ကမိမရှိသေးတယ်မိမခက်ခဲဖြစ်နေမိမမငါစီပို့ထားလိုက်တယ်ဟာခေမိမရိုင်းလိုက်တာမိမရိုင်းလိုက်တာမဟုတ်ဘူးလေငါပြောတာကငါမှလည်းမိမရှိတယ်ဆိုတော့မိမမနဲ့ငါမိမမိန်းကလေးချင်းဖော်ရတာပေါ့အဲ့ဒါပြောတာအဲ့လိုရှင်းအောင်ပြောတယ်ကွာဟေးရအဝိတာတဲ့မိမနဲ့အဝိတာတဲ့ဟုတ်ပါဘူးဘူးboss အဲ့ဘဲဆိုဘာလို့ပြောတာဟိုကားစရာကားစရာကားစရာပြောတာကားစရာဆိုရင်ရှင်းလို့ပဲဟိုတလို့မညက်ထားတာတဲ့ဟိုတလို့မညက်ထားတာဟောရေကုန်စုတ်မယ်ဆိုတာပါပုပ်ပုပ်ဟာအရေကုန်စုတ်မယ်ဆိုတာဒီကဒီကအရေကုန်လက်တင်နေဆိုတော့အဲ့ဒါစုတ်ပြင်းမလို့စုတ်ပြင်းမလို့အတောင်မကျိုးဆိုတာလည်းကြားလိုက်နေရတော့အဲ့တူတူကားကားကားစရာဒီလိုကတက်ကတက်ကတက်ချီလို့မရဘူးဟာကုန်ကြားပြီဘယ်ဟာမင်းဒီနေရစပြီအဲ့ကောင်အောက်ကပြန်လို့ဟာဟဲ့ဟဲ့ကောင်ရောတော့ပြောတော့ပြန်မတော့ရတော့ပါပရလည်းမတော့ဖူးတော့ဟာတော့တော့ပြောတော့ How beautiful Come on ဟမ်ကိုမတော့ခုနေရဲ့အရာဘလားလောက်တန်းနေအွန်ကာလာပေါက်ဈေးနဲ့ဆိုရင် I think it may be US dollar 22.2 million ဟမ်အဲ့လောက်ပါ Yeah ဟုတ်ကောမပေးထားခဲ့တဲ့ဟိုတယ်ရောဘလားလောက်တန်လဲဟိုတယ်ဟိုတယ် I think it may be American US dollar 42.2 million ဟုတ်ဟုတ်ကောမအမွေရရင်လေဘလောက်တောင်ရမှာလဲ I think it may be US dollar 11.2 million အများကြီးပဲနော် Yeah of course By the way မူကဘလောက်ကိုအဲ့မေးရလဲကိုမော်ပဲမှုရင်ဝင်နေကိုလာခြင်းနဲ့ဆို Yeah အဲ့တော့မှုဘွားအတွက်အမခံချက်ရှိမှရှိမင်းရတာပေါ့အဲ့ကိစ္စတော့ကတော့ don't worry စိတ်မပူပါနဲ့ခုရယ်စိတ်ပူရတာပေါ့ကိုမော်ရယ် Why
အခုတောင်မှလေ3500နဲ့တိုက်ခန်းလေးမှနေပြီ4500နဲ့တက်စီကိုဈေးစစ်ပြီးတော့တပြားမှမတန်တဲ့သူဆိုလားတွေ့ရ What တပြားမတန် is me ဟုတ်မဟုတ်ပါဘူးကိုမောကလေကိုမောပဲစမ်းသကြည့်လေကိုမောနဲ့မှုနဲ့ပတ်သက်ခဲ့တာကြာပြီလေ Yeah အခုချိန်လေးကိုမောစီကမှတပြားမှမရအဲ့ကိစ္စအတွက်လည်း Don't worry ဟုတ်ကိုအားလုံး plan ချထားပြီးသားနော်လောလောဆယ်မူးနေဖို့ထိုင်ဖို့နဲ့သွားဖို့လာဖို့အတွက်ကိုတိုက်တလုံးကားစီစီစဉ်ပေးထားရယ် okay တကယ်လား really အဲ့တော့မူးကကိုကိဖက်တိတ်ပါပြန်ပေးပါလား give a take give a take ကိုမောကမူးကိုတိုက်နဲ့ကားပေးရဆိုတော့မူးကကားနဲ့ပြန်တိုက်ပေးမယ်လေ let's go why ဘာလို့ကားနဲ့တိုက်ကြည့်နေလဲမူးမစားလားဘာကိုမောကလဲဟမ်ကိုမောမူးကိုကိုမောလို့ခေါ်တယ်ဟိုအလဲခေါ်မယ်ဆိုအခုဒီဘာလို့မခေါ်သေးရလဲ။ဒါလေဘယ်သူရှိလို့လဲ။အော် no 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 ဘယ်သူမှမရှိပါဘူး။ဒီရပိုင်းဟိုတယ်မှာ customer တွေလူကြနေလို့ပါ။အဲမူအဲ့ဆိုလို့ရှိရင်တခြားဟိုတယ်ကိုသွားမယ်လေ။ဟွန်းတခြားဟိုတယ်မသွားချင်ပါဘူး။မူကကိုမော်ရိုဟိုတယ်ပဲသွားချင်တာ။okay အဲ့ဆိုလို့ရှိရင်ဟိုတယ်ကိုပြောထားလိုက်မယ်။ဘယ် customer မှလက်မခံအောင်ဆိုပြီးတရက်ကိုစီစဉ်ထားလိုက်မယ်။ okay okay ဟဲ့ဟမ်ဒီကြာလေငါတို့ကိုတခုခုများပြောစရာရှိလို့လားအိုးဒါမှမဟုတ်လေဟိုမြင်ပါလေစိတ်ပြစရာတခုရှိလို့လားဟုတ်တယ်သူကြည့်ရမတတ်မှာပါဘာဖြစ်လဲဟုတ်လေပြောစရာရှိဟုတ်စိတ်ပြစရာလည်းဟုတ်တယ်ဟိုဒါမဲ့လေငါနင်တို့ညီမကိုပြောတယ်မပြောတယ်စဉ်းစားဟုတ်ရေငါတို့ညီမညာကနင့်ကိုတလောက်ခဏနဲ့မတည်ဘူးလားငါတို့မှလည်းပေါင်းကြလို့နင်းတယောက်ပဲရှိတာခဲ့ပြောပါဖြစ်လို့ပြောပြောအမနာနဲ့ပြောကြည့်ပါလေဟိုငါအဲ့ဒါလေးပြောရင်ကောင်းမလားမပြောရင်ကောင်းမလားလဲစဉ်းစားပြီးတော့လေငါလေးငါပြောလေလို့ပြဿနာတက်ကုန်မှလည်းစိုးတယ်ဟာတိလားအဲ့ကြောင့်ငါဘာလို့မှမသိဘူးဖြစ်စိတ်တနာတနာကောင်းမှမကောင်းပါဘူးအော်တိပြီပူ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 နော်ငါတို့ကလေนี่ไอ้เช็ดปัดไล่ตาเนี่ยอกอมเนี่ยนินประสาห่าไล่ตาเนี่ยนี่อแท้มาอุบนะขุยเลยสรอกงาว่าเมียนมีตาเนาะปุ๊ปูนี่งารู้กูอยู่ใจเนี่ยมะล่ะฮะอ่ะบ่ได้พี่น้องกูอยู่อ๋อนี่ซ้ํามาเงินมาเยตีปุ๊งอยู่งาบ่รู้ใจอ่ะมาโหฮะนี่ยังไม่รู้งารู้กูอยู่ไอ้หลุเปียงารู้กูเนาะงารู้กูอีเนาะลောက်ช้อล่ะเกเปียวๆๆงาเปียแม่อะคู่เปียวมาอ่ะลินินูอยากจ้าดิอาจารย์ปุ๊ปูငါတို့ယောက်ျားလေးကိုစိတ်ကူးရင်နေရလားဟင်ဒုသာလာတော့မကြောက်ဘူးလားနင်ဟာနင်ဟာကြီးမာရဲ့ထင်ရတယ်ပြောပြပြီဟာငါပြောချင်တာလေအဲဒုသာနာတော့ကိစ္စမဟုတ်ဘူးเนาะငါပြောလိုက်လို့လေနင်တို့လင်မယားပြဿနာတက်ပြီးတော့ဒုက္ခရောက်မကိစ္စမလို့ငါမှစဉ်းစားနေရတာလင်မယားပြဿနာတက်မှာဟုတ်ကဲ့ဘာကိစ္စလဲဟဲ့ဘာပြဿနာလဲပြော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 လိုက်တော့ဟာဟိုငါပြောလို့ရှိရင်နင်တို့နှစ်ယောက်ကသူတို့နှစ်ယောက်ကိုပြဿနာပြန်မရှာပါဘူးခရီးပြီးမှာเอ้ปี้ดิเปียวบ่ากิซะเลยบ่ชาอูบ่ชาอูเปียวๆกระดิกระดิไปได้ปုံเซ็งนี่แหละฮะปู่ปู่เอ้เอ้เปียวมั้ยเปียวบ่านินูอยากจ๋าเนี่ยอยากกูนี่ว่าแมงกะลิเดียวเนี่ยตุ่ยแกเลยอ้าวก็เลยแมงกะลิอยากแกเนี่ยมานะชิมาถ้าจริงมาแล้วก็ทานนี่แค่นูกระดิไปได้เลยพยายามไม่ชาอูซุงากระดิไปได้เลยเปียวๆเปียวแกนี่เปียวบ่าวงารู้เปียวเอ้บะมาตุ่ยแกล่ะเลยเบ้กาวมาเนี่ยตุ่ยแกเลยนี่เปียวไม่เปียวนี่มาตุ่ยเลยบ่เปียวกูแลงารู้เปียวเนาะแม่ๆเปียวเนาะไม่เล่นเนี่ยบ้าบ่ไม่ฉันทาเนี่ยอ้าวหูถ้าเอาเซ็งไม่ซูจาเนี่ยลีตะเงินจิ้นโหลขนาดนี้นี่บ่าวงาเปียวน่ะลีแลหน้าทางหูนี่โหลพยายามไม่ชาอูโหลแลงากูกระดิไปได้เนาะเอ้บ้าปี้ถ่าเปียวเปียวเปียวไม่ชาอูเปียวโอ้งาตุ้ยเกเรซื้อแล้วกองมาลีอ่ะลีโหอะยินน้องอ่ะตรุเนี่ยอะเต้ตันไล่เข้าอ่ะบาซื้อแล้วกองมาลีเนี่ยตุ้ยเกอ๋อฮะฮะตุ้ยเกดาหึล่ะตุ้ยจ๋าบ่ดีลูกงาเก่งโกตุ้ยห่าเรามะซิงโกเปลี่ยนตั้นตานี่ล่ะหอดแหมายจัดต้าชื่อเนี่ยเรามาไอ้จัดฉิเราซ้าขึ้นเลยตุ้ยมายดีไดลุถาลูกอ่ะบ่ท้าอูมาท้ากันจ้ะมาล่ะตัวไปชิมแหละပြတ်နေမှာရှာအောင်ဆိုနေလို့လည်းဟုတ်ပြီပြာမှာရှာမှာရှာအောင်ရှာရမယ်ဒီတိုင်းထားလို့တော့မရနာငါ့ကိုရှင်းလိုက်ပြီပြလားဟုတ်ကဲ့မိတ်တာအားဖာမိလားမသိကိစ္စရှင်းမှာရှင်းမှာကိုကျော်ကြီးကိုကျော်ကြီးဟာဘာလို့အဲ့တော့ပေါ်နေရတော့မှာလာလာလာ
ဘာလဲဘာလို့အဲ့တော့အော်ကြီးရတယ်နဲ့အော်ခေါ်နေရတာဘာဖြစ်လို့လဲကျမဘာဖြစ်လို့လဲကြီးမကြည့်ဘူးရှင်ဘာလောက်ခဲ့လဲဆိုတာပို့ရေးကြည့်ရကိုဘာလောက်ခဲ့လို့လဲကျမရှင်မှူးဆိုတဲ့ကောင်မလေးကိုသိရမလားအေးရှင်တို့ဘာပတ်သက်ခဲ့လဲကြော်မှူးလားဟုတ်တယ်လိမ်မြမစမ်းစားရနော်အကုန်သိထားပြီလားသိရဘာလို့ဒီချိန်ကျမှအဲ့ဒီကြောင့်လာမေးနေရလဲအဲ့ဒါကြီးအတိတ်မှကြံခဲ့ပါပြီမလို့ချင်ဘူးသိချင်တယ်ကြော်ပြပြောပြရမှာလားပြောပြရမှာဟိုသူနဲ့ကလေဟိုချစ်သူသမီးသားအဆင့်ထိတော့မှမရောက်ခဲ့ပါဘူးဟိုကောင်ဇော်ကြီးလေအဲအဲ့ဒါဒီကောင်လည်းလိုက်တာအဲ့ဒီကောင်ကိုမခံကြတာနဲ့သူနဲ့အပြန်လိုက်ခဲ့တာဩဒါဆိုရှင်ကလိုက်တယ်ဆိုတော့ရှင်ကဝင့်ခဲနေပေါ့ဝင့်ခံရမှာပေါ့ဟာအဲမဟုတ်ဘူးလေမဟုတ်ရဲ့ဘာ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 ไอ้ตะลงกานิซิชิมาอภิเผยมั้ยสรุปโกมาช้อซาแกยาดีล่ะชิมาดีแม้มาโลจินโนโลช้อซาแกยาดีบ่ห่าล่ะกาบ่ฮะโอ้บ่ฮู้กูลิฮู้กองซออีโกอภิเผยย่าดอมเออะห่าฮู้กองซออีอ่ะဖြတ်ခုတ်ล่ะอะห่าเจ้ามุโลลิဒီกองบ่มาคันจินเนี่ยโกช้อซาแกยาอภิเผยรองย่าดอมมาโออภิเผยย่าบ่สรุปโอชิโนตลอดคียောက်แกยาเวยောက်จินตลอดยောက်ดิฮะบ่ฮู้ไอ้ไอ้หลอกจีนเลยไม่ยောက်แกบ่อะหลอกจีนไม่ยောက်แกฮู้กองซออีอ่ะลิไอ้กอมมาเลียว6หลอมมาท้ามั้ยกูก็แลดีกอมมาคันญินไส้เนี่ยเลยเมียญีแท้มาท้ามั้ยหลูပြောด่าเนาะเออแล้วมาไอ้กอมมาเลียไม่อยากงวยมัดตาใต้เนี่ยเฉยเนี่ยปามาโหย่ามาเด้ซินาจีอ่ะพอรอบนี้งวยมัดได้กอมมาเนี่ยตะนาเสียอ่ะดิชิมาดีแม้มากูอยากกูเมียญีแท้กูราเวไปเกยอูมาอ่าจู้ซ้าเกยดาไอ้ตรงอ่ะอภิค่ะจิมามีบ่ได้อูชิจิมาบาละสาเวไปปูเลยติโหล่ะอ๋อไอ้หนออืมเวไม่ไปพูดซะโหลเว้ยฮะโกจ่ออีบาเลยลูกจม้ามีจ๋าสิดิอืมตีมาไม่ปี้ได้อูหนอจั่นตีเด้โอเคเนาะเอ้ရှင်โนสะแลบะมาอสงตัดตัวละบะมาอสงตัดเลยสรเอาไอ้ไตตะลงกานะซี้เนี่ยท้าไหนเนี่ยหลูเนี่ยอยู่รอดมั้ยสรไอ้มันเนี่ยอสงตัดตัวละเว้ยบะตูเนี่ยอยู่ตัวละไม่ตีอูดิโหเมนลาตองเพชรตองมาไม่เห็นไล่บ่าวโอ้ไอ้นี่ก็เลยโหชินุเนี่ยเอาซะลงเนี่ยแต่ไม่ผิดไหนเนาะဆိုပြီးတော့ပြောသွားတာအဲ့ဒါနောက်ဆုံးပဲအဲ့เนี่ยกูรองตอตีนနေတာမှန်ပါ့ရှင့်ဘာကိစ္စတင်းနေလဲโอ้ဒေါသဒေါသထွက်တာဗောဒေါသထွက်တာကိုပြောတာပါကြည်နေเนาะအေးကို့ဇလန်းကိုတခါအပီရှင်းလာဘာမှမကြကြဘူးဩတည်ရဲ့အဲ့ကြောင့်เนี่ยကိုเนี่ยလေဘာမှမဆိုင်တော့ဘူးเนาะအဲ့ကြောင့်เนี่ยကိုเนี่ยဇလန်းပြတ်တာကြာပြီเนาะဒါပေမဲ့အဲ့ဒီတယောက်เนี่ยအခုပတ်သက်နေတာတိကိုเนาะဟမ်ကိုကြီးဘယ်လိုဖြစ်တာလဲဟုတ်တယ်ကို့ကိုလည်းကိုနည်းပါပြန်မေးကြည့်ဦးဘာလုပ်နေရလဲ तू ကဟုတ်သောဟမ်တီမေးရဲ့ကိစ္စကိုရှင်းဘာကိစ္စကိုပြောရလဲတီရဲ့ဘာကိစ္စမှာလဲဟွန်းကိစ္စဟွန်းကိစ္စဩကို့တော့မမူပါဘူးတီကလည်းဟိုဘီယာမတော့တောင်ကြားလာတယ်မမူကိုသောမူရဲ့ကိစ္စကိုပြောနေရမဟုတ်ဘူးကိစ္စကိုပြောနေတာเนาะကိုဆိုယူကြံဆောင်နေနဲ့ကဲပြောအော်အိမ်မှုဆိုရကမလေးနဲ့ကိုဆိုဒီပတ်သက်ခဲ့လေအော်သူ့ကြောင်းလားอืมအော်သူနဲ့ကိုเนี่ยဘာမှမပတ်သက်ဘူးဟိုအဲ့ဒါအဲ့တုန်းကဟိုကြော်ကြီးကကြိုက်နေလို့ကိုကလိုက်ပြီးအောင်တယ်လို့ပြီးလာကိုနဲ့ဘာမှမဆိုင်ဟာကိုဆိုနော်လာလိမ်မနေနဲ့ပူပူပြောလို့အကုန်သိပြီးပါပြီဟာအာကိုဆိုတယောက်ကိုတော့ချစ်ဦးဆိုအော်အေးမူလေးကတော့ကိုတော့ချစ်ဦးပါအဲအဲမမဘူးမမဘူးတီလေးကတော့ကိုတော့ချစ်ဦးပါလို့ပြောတာဩတီလေးရဲ့တီလေးရဲ့အမနဲ့ဝင်အောင်လေကြိုက်တယ်ဆိုတဲ့အနေအထားဒီပဲရှိနေတာအခုလို့တီလေးလို့မချစ်ခဲ့ဘူးတိလားဩမူလေးကွာရီးစားတော့ဖြစ်ခဲ့တာမဟုတ်ဘူးဆိုတော့ဩဝင်းနော်အဆိုဟိုမူလေးကြိုက်တယ်ဟိုဝင်ခံလိုက်တယ်ပေါ့မမဘူးမမဘူးတီလေးရဲ့ပြရလေကွာပြီးရရလေပြီးပါစေတော့ဘာလို့အစာဆွဲထုတ်နေတာတော့ဆွဲထုတ်ရမှာပေါ့ဆွဲထုတ်ရမှာပေါ့ကိုဇော်ကဟုတ်မှာမဟုတ်တာကိုကျော်ကပြောတယ်ကိုဇော်ကအဲ့မူးလေးကိုအရင်တိတ်တိတ်လုပ်ပြီးချစ်ခဲ့တာတဲ့ဟမ်ဒီကောင်အဲ့လိုပဲပြောလားအဲ့ဆိုတော့ကိုရှင်းပြီအဲ့တော့ကွာကိုကမူးရဲ့ဘွားလေးကိုတို့မြင်းဆုံးမှာထားခြင်းလို့၆လွာတိုက်ခတ်မှာဝယ်ပေးမယ်လို့ပြောတော့ကဒီကောင်ကအမေမြင်းကြီးတက်ကပိုသေးကြီးရဲ့တဲ့ငါပိုပြီးချစ်တယ်ဆိုပြီးအဲ့လိုဝယ်ပေးမယ်လို့ပြောတဲတဲလောက်တာဒီကောင်ကဟမ်ဟာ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 
အမြင့်ဆုံးမှာထားခြင်းနဲ့ဟုတ်လားဟမ်ချောက်လာမှာတိုက်ခန်းဝယ်ပြီမယ်ဟုတ်လားဟမ်မဟုတ်ဘူးဟိုကကြော်ရေးချောင်းပြောပြလေကို့ချောင်းပြောမဟုတ်ဘူးလေအော်သူများချောင်းပြောတာကို့ချောင်းပေါ်လာပြီကဲပြောအိစလန်ဘလို့ပြတ်သွားဟိုသူကဟိုကိုတက်တိုင်းကောင်ယူသွားတာအော်အဲ့ဒါနဲ့တော်တော်စိတ်မကောင်းဖြစ်နေရေဗောမျက်နှာကြီးဆိုလို့ရှိရင်ရှုံးသွားတာနေရာလေမဟုတ်လေဒီမှာနာလို့လေနာလို့အော်အဲ့ဆိုလေမလို့နေရာတော့တွေ့ရလေဘာလဲဇလန်ပြန်စခြင်းလို့လားမလိန်နဲ့နော်တေချာမမပြောနော်ပူပိုးကိုယ်တိုင်တွေ့ပြီးွားပြီလိန်ဖို့ကြိုးစားနေဩဟာလေတိပြီးွားလာအင်းအဲ့ဆိုမလိန်တော့ကိုမနိုင်မပြောပြပါဘူးနော်ပြောဟိုတီလေးရေဟိုဒါပေမဲ့တီလေးထင်လို့လုံးဝမဟုတ်ဘူးနော်ဟိုကိုကသွားပြီးတော့တွေ့ရဲဆိုတာဟိုသူ့စီအခုညီသွားတောင်းတာကုညီဘာကုညီလဲကဲကိုတို့ရအခုအဲ့ဒီတယောက်ကဘယ်သူနဲ့ညီနေမှာလဲတီရဲ့ကိုနဲ့ညီနေတာဟုတ် Oh my god ကိုင်းနဲ့ညီနေတာဟုတ်လေအဲ့ဒီတော့ကပါစအရမ်းမတာအားရကိုရကြိုးရဲသွားပြောနင်းရောငါတို့ရောက်ဖားနေတော့လာမပတ်တတ်နေဆိုရင်သွားပြီးကော့လို့ရတာဟဲဟဲတကယ်လားဩတကယ်ဘောတိရတယ်ဟုတ်လားမဟုတ်လားသိချင်လေကိုမော်ယူကတေချာမေးကြည့်ဟမ်ကိုတို့ကအများကြီးကူညီပေးခဲ့ရဩအမေအမေကိုစောဟမ်တောင်းမမိုင်းနော်ဒီတရားကိုစောချစ်လို့မိုင်းမဲလေးမို့ခွင့်လို့လိုက်ပါဆုံးနဲ့သွားလာမနာပါဘူး Hey long time no see nice to meet you ဘာလို့ long time no see ဘာလို့ nice to meet တိတ်နေတွေ့နေကိစ္စအေးတခါရေးမိတ်ဆက်ပေးရအောင်မယ်ဒါမူးတဲ့မူးဒါကို sister တွေ she's mahedi she's katie တွေ့ရဝမ်းသာပါရဲ့ရှင် Hey တွေ့ရဝမ်းသာပါရဲ့ပြောနေတယ်မကြောက်ဘူးလားဟော Oh, sorry no. အာယုံကလေဟိုးဘက်ကိုရောက်သွားလို့တွေ့ရဝမ်းသာပါတယ်ဟိုကျမကကိုကျော်ကျော်အောင်ရဲ့ဇနီးမဟေတီပါကျမကကိုစောစောအောင်ရဲ့ဇနီးကေတီပါရှင်ဟောကျော်လို့စော်လို့ရဲ့ဇနီးနေပဲညီမလေးတွေကချစ်စရာလေးနော်ကျော်လို့စော်လို့တော့လေညီမလေးတို့ရတာတိတ်ကံကောင်းတာပဲကျော်လို့စော်လို့ဆိုတော့ကိုကျော်တို့နဲ့တအားကိုရင်းနှီးနေရလားဟမ်မရင်းနှီးပါဘူးကိုမမိတ်ဆက်ပြီမူตาโกฮอเทลเว้ยเนาะมูไจ้ในเนี่ยมาไจ้โหลอละตับบုံนี่โฟโต้ชูตนี่ลงรู้ยาได้แกเนปูเนโลน้าจินเลยอ่ะไจ้ในบังกะโลมาวินนะโอเคโอเคแทงคิวกูมา My pleasure กูยกูยวะวะวะบ้านี่นึ่งเนี่ยดิ It's not your heart บาเพลกูยเอ้ตู่จองกูยตีโหลล่ะตีดอบอ She's so beautiful she's so cuteอ๋อกูยี่อะไรอูပြောနေတာမဟုတ်ဘူးသူရဲ့ personality သူရဲ့ character သူရဲ့စရိုက်တွေကိုပြောနေတာ whatever whatever ဘာကြီးပဲဖြစ်နေဖြစ်နေငါ international မှာအဲ့လိုမျိုးမတွေ့ဘူးမကြုံဘူးမှကိုကြီးရဲ့ international မှာဒါမျိုးတွေမတွေ့ဘူးမကြုံဘူးရယ်ကိုကြီးကဘယ်တော့မှပတ်သိနေတယ် amazing what ငါတော့ကြောင်းမမီဘာကြီးပြောနေငါပြောချင်တာအဲ့လိုအထီးတွေ့တယ်အဲ့လိုအမွေအသက်လေးတွေအဲ့လိုကျင်နာမှုမျိုးရငါ international မတွေ့ဘူးလို့ကိုကြီးရယ်သူကကိုကြီးပေါ်မှာဟန်ဆောင်နေရနော်ငါ international ပတ်လာတာအဲ့လောက်လူကဲခတ်မညံ့ဘူးဒီမဲ့ကိုကြီးအဲ့ဒါလေ तू ကကိုကြီးရဲ့ international မီးနဲ့ဟန်ဆောင်နေရနော်ကိုကြီးကိုပတ်စံချမ်းလာတယ်ဒီလို तू ကကတ်နေတာမြန်မာလေးတွေကလေ main collection ကြည့်ရတယ်သိတယ်သိလားအခုကိုကြီးကဒီ hotel ကြီးကိုမပိုင်ဘူးအမွေကြီးပြားမှလည်းမရဘူးဆိုတာသိတယ်ဖက်နှစ်တောင်စီးခါလာမဟုတ်ဘူးငါပါတော့ပြားမရမှာလဲပါတော့ပြားမရမှာနော်အဲ့ဇလန်ပြန်မစားနဲ့နော်ဒီဟိုတယ်ကိုငါပိုင်တာအေးနင်တို့ list တွေကိုတခါတည်းပြောတာဟိုလင်းမှာပါလို့ S တန်ပါနေနင်တို့လင်းတွေလေအများလေအများဆုံး S ထည့်ရမယ်လေအော်ဟုတ်ပြီရအဲ့ကောင်တွေကိုပြောတာဒီဟိုတယ်ကိုငါပိုင်တာလို့လဝက်ကြီးအုပ်မယ်မကြံနဲ့ International ပိုင်းအနေနဲ့ပိုင်းရပလိုက်မယ်လေငါသွားမယ်တွားတွားနော်ဟိုရှိရအကုန်မလာမှာ international တောင်းစားဖြစ်နေရော What? မမေ့မရှိနံပါတ်မရှိအကူကြီးခတ်တယ်ခတ်တယ်